မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ကွန်ပျူတာကိုစပြီးတော့မှလေ့လာနေတဲ့သူများကြုံတွေ့ရတဲ့အခက်အခဲလေးတွေကွန်ပျူတာဆိုင်ရာ error လေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာစူးစီးပြီးတော့ဖြည့်ရှင်းပြပေးသွားမှာဖြစ်ပါတယ်ဒီရဲ့သင်ခန်းစာလေးမှာတော့ကျွန်တော်စီကိုလာပြီးတော့မေးတဲ့သင်တန်းသားတွေတဲကနေပြီးတော့အမေအများဆုံးဖြစ်တဲ့ error လေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာစူးစီးပြီးတော့ဖြည့်ရှင်းပြပေးသွားမှာဖြစ်ပါတယ်နံပါတ်1တစ်ခုကတော့ကျွန်တော်တို့ကွန်ပျူတာစကရင်ကြီးကစောက်ထိုးဖြစ်နေတဲ့ကျွန်တော်တို့ error ဖြည့်ရှင်းတဲ့နည်းလမ်းလေးဖြစ်ပါတယ်တခါတလေမှာကျွန်တော်တို့ကွန်ပျူတာစကရင်ကအတက်အနေထားနဲ့မဟုတ်တော့ဘဲနဲ့ကျွန်တော်တို့ keyboard ကနေပြီးတော့သူ့နဲ့သက်ဆိုင်တဲ့ shortcut တွေကိုလွဲပြီးတော့မှနှိပ်လိုက်မိတယ်ဒါမှမဟုတ်ကိုယ်တိုင်မနှိပ်ဖက်နဲ့တခုခုနဲ့ကျွန်တော်တို့ keyboard ကိုဖိလိုက်မိတဲ့အတွက်ကျွန်တော်တို့ကွန်ပျူတာစကရင်ကအတက်အနေထားမဟုတ်တော့ဘဲနဲ့စောက်ထိုးအနေထားကြီးဖြစ်သွားပါတယ်ဒါမှမဟုတ်ကျွန်တော်တို့ဘေးတဲ့အနေထားကြီးဖြစ်သွားတယ်ပေါ့နော်ဒီလိုမျိုးတွေကျွန်တော်တို့ဖြစ်သွားတဲ့အချိန်မှာဘယ်ကနေပြီးတော့မှအတက်ပြန်ထားမလဲဆိုတော့နီလန်လေးကိုကျွန်တော်ဒီသင်ခန်းစာလေးမှာစပြီးတော့ဖြည့်ရှင်းပြပေးသွားပါမယ်တကယ်လို့ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာလေးမှာစကရင်ကဇောက်ထိုးအနေထားကြီးဖြစ်သွားလို့အတက်ပြန်ပြီးတော့မှထားချင်ပါတယ်ဆိုရင်တော့အရင်ဆုံးကျွန်တော်တို့ကွန်ပျူတာ setting တွေရှိတဲ့အခန်းထဲကိုဝင်ပေးရပါတယ်ဒီတော့ကျွန်တော်တို့ကွန်ပျူတာ setting တွေရှိတဲ့အခန်းထဲကိုဝင်ဖို့ရအတွက် keyboard ကနေပြီးတော့မှ window key နဲ့ i နဲ့ကိုကျွန်တော်တို့တွဲပြီးတော့မှနှိပ်ပေးရပါမယ်ဒီတော့ကျွန်တော်တစ်ချက်လောက် on screen keyboard လေးပေါ်ပြပေးသွားပါမယ်ကျွန်တော်တို့ကွန်ပျူတာရဲ့ setting တွေရှိတဲ့အခန်းတွေကိုအလွယ်တကူဝင်ရောက်နိုင်ဖို့အတွက် keyboard shortcut နဲ့ပဲကျွန်တော်တို့ဝင်လိုက်ပါမယ် keyboard ကနေပြီးတော့မှ window key နဲ့ i နဲ့ကိုကျွန်တော်တို့တွဲပြီးတော့မှနှိပ်ပေးရပါမယ် window key နဲ့ i နဲ့ကိုနှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ကွန်ပျူတာတွေထဲမှာရှိတဲ့ကျွန်တော်တို့ setting တွေရှိတဲ့အခန်းတွေကိုကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့ setting ခန်းထဲရောက်ပြီဆိုရင်တော့ကျွန်တော်တို့ဖြည့်ရှင်းခြင်းတဲ့ error လေးကကွန်ပျူတာစကရင်ဇောက်ထိုးဖြစ်နေတဲ့ပြဿနာကိုဖြည့်ရှင်းမှာဖြစ်တဲ့အတွက်ရှေ့ဆုံးမှာရှိနေတဲ့ system ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရပါတယ် system ထဲကိုရောက်ပြီဆိုရင်တော့အပေါ်ဆုံးမှာရှိနေတဲ့ display ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ် display ထဲဝင်ပြီးသွားပြီဆိုရင်တော့အောက်လေးကိုကျွန်တော်တို့ scroll bar နဲ့အောက်ကိုနည်းနည်းလေးဆွဲလိုက်တဲ့အခါမှာ scale ၄ရောက်ဆိုတဲ့ခေါင်းစဉ်လေးရဲ့အောက်မှာ display orientation ဆိုတဲ့နေရာလေးရှိပါတယ်ဒီနေရာလေးမှာကျွန်တော်တို့ပုံမှန်အတိုင်းက landscape အနေအထားပဲဖြစ်နေရပါမယ်တကယ်လို့ကိုကဒီနေရာလေးမှာ landscape အနေအထားမဟုတ်ဘဲနဲ့ portrait တွေဒါမှမဟုတ် landscape flip တွေ portrait flip တွေဖြစ်နေလို့ဆိုရင်တော့ကွန်ပျူတာစကရင်ကြီးကဘေးတဲ့အနေအထားကြီးဖြစ်နေမယ်ဒါမှမဟုတ်ဇောက်ထိုးအနေအထားကြီးဖြစ်နေပါလိမ့်မယ်ဒီလိုမျိုးဖြစ်နေတယ်ဆိုရင်တော့ကျွန်တော်တို့အတက်အနေထားပြန်ထားဖို့ရအတွက်ဒီနေရာမှာကျွန်တော်တို့ landscape ဆိုတာလေးကိုကျွန်တော်တို့ရွေးပေးရမှာဖြစ်ပါတယ်ဒါဆိုရင်နမူနာအနေနဲ့ကျွန်တော်ဒီမှာ landscape flip ဆိုတာလေးကိုကျွန်တော်တို့ရွေးလိုက်ပါတယ်ပြီးရင်တော့ key change ဆိုတာလေးကျွန်တော်တို့နှိပ်လိုက်တာနဲ့တပြိုင်နက်စကရင်ကြီးကကျွန်တော်တို့ဇောက်ထိုးကြီးဖြစ်သွားပါလိမ့်မယ်အခုဒီမှာတော့ကျွန်တော်ကစကရင် record file နေတဲ့အတွက်စကရင်ကြီးကဇောက်ထိုးလိုက်ပြီးတော့ဖြစ်ချင်မှဖြစ်နေလိမ့်မယ်နော်တကယ်လို့ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာကစကရင်ကဇောက်ထိုးဖြစ်နေတယ်ဆိုရင်တော့ဒီရဲ့ setting နေရာလေးတွေကိုပြန်လာမယ်ပြီးပြီဆိုရင်တော့ landscape flip ဆိုတဲ့နေရာလေးမှာကျွန်တော်တို့ landscape ဆိုတာလေးကိုပဲပြန်ရွေးပေးလိုက် key change ဆိုတာလေးနှိပ်လိုက်တယ်ဆိုရင်တော့အတက်အနေထားလေးပြန်ပြီးတော့ဖြစ်သွားပါလိမ့်မယ်ဒါကတော့ကျွန်တော်တို့ပထမဆုံး error ဖြည့်ရှင်းတဲ့နည်းလမ်းလေးဖြစ်ပါတယ်ပြီးရင်ကျွန်တော်တို့နောက်ထပ်နံပါတ်2 error ဖြည့်ရှင်းတဲ့နည်းလမ်းလေးကကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာမှာအောက်မှာရှိနေတဲ့ဒီရဲ့ tab bar လေးပေါ်မှာကျွန်တော်တို့ software တစ်ခုခုကိုဖွင့်ချင်တဲ့အခါမှာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့အကြောင်းအရာတစ်ခုခုတွေကိုဝင်ချင်တဲ့အခါမှာဒီမှာကျွန်တော်တို့ search bar လေးကျွန်တော်တို့ရှိတယ်ပေါ့နော်တစ်ခုခုကိုကျွန်တော်တို့ရိုက်ရှာပြီးတော့မှအလွယ်တကူဖွင့်လို့ရတဲ့ search bar လေးရှိတယ်အခုလက်ရှိကျွန်တော်ရဲ့ကွန်ပျူတာလေးမှာဆိုရင်ဒီမှာ task bar ပေါ်မှာ search bar လေးကပျောက်နေပါတယ်တကယ်လို့ကိုယ့်ရဲ့ကွန်ပျူတာလေးမှာလည်းအခုလိုမျိုးကျွန်တော်တို့ search bar လေးပျောက်နေလို့ပြန်ဖော်ချင်တယ်ဆိုရင်တော့ဒီအောက်ဆုံးလေးမှာရှိနေတဲ့ tab bar လေးပေါ်မှာ mouse ရဲ့ right click လေးနှိပ်ပေးရပါမယ် right click နှိပ်ပြီးသွားပြီဆိုရင်တော့အပေါ်မှာရှိနေတဲ့ search ဆိုတဲ့ထဲကိုဝင်လိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့အဲ့ဒီနေရာလေးမှာကျွန်တော်တို့က hidden ဆိုတာလေးလုပ်ခဲ့ထားပါတယ်ဒီနေရာမှာကျွန်တော်တို့က search bar လေးကိုပြန်လည်ပြီးတော့ပေါ်ချင်တာဖြစ်တဲ့အတွက် show search bar ဆိုတဲ့နေရာလေးမှာအမှန်ချင်းလေးပြန်ထည့်ပေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ကွန်ပျူတာကပုံမှန်အတိုင်း search bar လေးပြန်ပြီးတော့မှပေါ်လာမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့နားလည်မယ်လို့ထင်တယ်ဒါကတော့ကျွန်တော်တို့နံပါတ်2 error ဖြည့်ရှင်းတဲ့နည်းလမ်းလေးဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့နံပါတ်3 error ဖြည့်ရှင်းတဲ့နည်းလမ်းလေးကကိုယ့်ကွန်ပျူတာကကျွန်တော်တို့ပုံမှန်အတိုင်းမဟုတ်တော့ဘဲနဲ့ tablet mode ပုံစံကြီးကျွန်တော်တို့ပြောင်းသွားတာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ search bar လေးမှာ tab led tablet လို့ရိုက်လိုက်ပါမယ်ဒီမှာမြင်တွေ့နေရတဲ့ကျွန်တော်တို့ tablet setting ဆိုတဲ့ထဲကိုဝင်လိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့ change additional tablet setting ဆိုတဲ့ထဲကိုဝင်မယ်တကယ်လို့ဒီရဲ့နေရာလေးမှာကျွန်တော်တို့ကလွဲပြီးတော့မှ
tablet mouse ဆိုတာလေးကျွန်တော်တို့ online မိတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ကွန်ပျူတာကပုံမှန်အတိုင်းမဟုတ်တော့ဘဲနဲ့သူက tablet mode ပုံစံကြီးပြောင်းသွားမှာဖြစ်ပါတယ်ဒီလိုအခါမျိုးမှာကိုကကွန်ပျူတာကိုခုမှစပြီးတော့မှလေ့လာနေတယ်ကိုကွန်ပျူတာကကိုပုံမှန်အသုံးပြုနေကြအတိုင်းမဟုတ်တော့တဲ့အတွက်နည်းနည်းလေးကျွန်တော်တို့ကြောင်တောင်ဖြစ်သွားနိုင်တယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့တကယ်လို့ကိုယ့်ရဲ့ကွန်ပျူတာက tablet mode ပုံစံအခုလိုမျိုးပြောင်းသွားတယ်ဆိုရင်တော့ကျွန်တော်တို့ search bar လေးကနေပြီးတော့မှ tablet ဆိုပြီးတော့ရိုက်ထည့်ပြီးတော့မှ tablet setting ဆိုတဲ့ထဲကိုဝင်လိုက်ပါမယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ change additional tablet setting ဆိုတဲ့ထဲကိုဝင်မယ်tablet mode ဆိုတဲ့နေရာလေးမှာ on ဖြစ်နေတာလေးကိုကျွန်တော်တို့ off ဆိုတာလေးပိတ်ပေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ကွန်ပျူတာကပုံမှန်အတိုင်းပြန်လည်ပြီးတော့ဖြစ်သွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ number 3 error ဖြည့်ရှင်းတဲ့နည်းလမ်းလေးဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ number 4 error ဖြည့်ရှင်းတဲ့နည်းလမ်းလေးကအောက်မှာရှိနေတဲ့ကျွန်တော်တို့တက်ဘားကတခါတလေမှာကျွန်တော်တို့လွဲပြီးတော့မှနှိပ်လိုက်မိတဲ့အတွက်အပေါ်ဘက်အချမ်းကိုရောက်သွားတဲ့အခါမျိုးတွေဘယ်ဘက်အချမ်းညာဘက်အချမ်းတွေဒီရဲ့ဘာသာလေးကကတ်သွားတဲ့အခါလေးတွေရှိတယ်ဒီလိုမျိုးကျွန်တော်တို့ကအောက်မှာရှိနေတဲ့တက်ဘားကနေရာထားသူတွေမမှန်ပါဘူးပုံမှန်တိုင်းလေးအောက်ခြေမှာပြန်ထားခြင်းနဲ့ဆိုရင်တော့ tablet bar ဒီကကျွန်တော်တို့တက်ဘားရှိနေတဲ့ဘာသာလေးပေါ်မှာ right click နှိပ်မယ်ပြီးရင်တော့တက်ဘား setting ဆိုတဲ့ထဲကိုဝင်လိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီရဲ့နေရာလေးမှာကျွန်တော်တို့ tab bar location on screen ဆိုတဲ့နေရာမှာအခုလောလောဆယ်အောက်ခြေလေးမှာရောက်နေပါတယ်ဒီတော့တကယ်လို့ဒီနေရာလေးမှာကျွန်တော်တို့ကတော့ကိုရွေးထားလိုက်မိရဆိုရင်ကျွန်တော်တို့ကလို့နဲ့ပိတ်လိုက်ပါမယ်tab barကအောက်ခြေမှာမဟုတ်တော့ဘဲနဲ့ကျွန်တော်တို့အပေါ်ဘက်ထိပ်ဘက်အချမ်းလေးမှာကျွန်တော်တို့ရွေးသွားတာကိုတွေ့ရပါလိမ့်မယ်တခါတလေမှာဒီထဲကနေပြီးတော့မှကျွန်တော်တို့ lock tab bar ကိုဖြုတ်ထားခဲ့မိတယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီရဲ့tab barကိုမောက်နဲ့ဒီဘက်ကိုဖိဆွဲလိုက်ရင်ဘယ်ဘက်ဘေးကိုကတ်သွားမယ်ညာဘက်ကိုဖိဆွဲလိုက်ရင်ညာဘက်ဘေးကိုကတ်သွားမယ်ဒီလိုမျိုးကျွန်တော်တို့ကနေရာတွေကလည်းအလွယ်တကူရွှေ့လို့ရနေတယ်သူ့ကိုကျွန်တော်တို့ကပုံသေးအောက်ခြေလေးမှာပဲထားခဲ့ခြင်းနဲ့ဆိုရင်တော့ဒီရဲ့ဘာသာလေးပေါ်မှာ right click နှိပ်မယ် lock the text bar ဆိုတာလေးကိုကျွန်တော်တို့လော်လေးခတ်ပေးခဲ့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ tab bar ကနေရာတွေမောက်နဲ့ဘလောက်ပဲဖိဆွဲပြီးတော့ရွှေ့နေရာတွေရွှေ့တော့မှမဟုတ်ဘဲနဲ့နေရာဒီတခြားနဲ့ကျွန်တော်တို့ရှိနေမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ number 4 error ဖြည့်ရှင်းတဲ့နည်းလမ်းလေးဖြစ်ပါတယ်ပြီးရင်ကျွန်တော်တို့နောက်ထပ် number 5 error ဖြည့်ရှင်းတဲ့နည်းလမ်းလေးကတခါတလေမှာကိုယ့်ရဲ့ computer screen ပေါ်မှာတင်ထားတဲ့ software လေးတွေကလုံးဝပျောက်နေတတ်ပါတယ်တကယ်လို့ကိုယ့်ရဲ့ computer screen ပေါ်မှာရှိနေတဲ့ software လေးတွေပျောက်နေတယ်လို့ဆိုရင်ကျွန်တော်တို့ right click နှိပ်မယ် view တွေကနေပြီးတော့မှ show desktop icon ဆိုတာလေးကိုကျွန်တော်တို့အမှန်ချင်လေးဖြုတ်ကြည့်လိုက်ပါမယ်ဒါဆိုရင်တော့လက်ရှိကျွန်တော်ရဲ့ computer ထဲမှာscreen ပေါ်မှာအလွယ်တကူဖွင့်လို့ရအောင် software လေးတွေတင်ထားတယ်အဲ့ဒီ software လေးတွေကလုံးဝကျွန်တော်တို့ပျောက်သွားမှာဖြစ်ပါတယ်တကယ်လို့ကိုကပြန်ပြီးတော့ဖော်ချင်တယ်ဆိုရင်တော့ screen ရဲ့လွတ်တဲ့နေရာမှာ right click နှိပ်မယ် view ဆိုတဲ့ထဲကိုဝင်ပြီးတော့မှ show desktop icon ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုရင်တော့ပုံမှန်အတိုင်းပဲကျွန်တော်တို့တင်ထားခဲ့တဲ့ software လေးတွေပြန်လဲရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်ဒီနေရာမှာတခုပြောစရာရှိပါတယ်ကျွန်တော်တို့ကိုယ့်ရဲ့ computer ကRAM တွေ CPU တွေအရင်နှိပ်လို့ computer ကလည်းအသုံးများတယ်ဒါကြောင့်ကျွန်တော်တို့ computer set ကအရင်ဟန့်ပြီးတော့ computer စပြီးတော့မှဖွင့်လိုက်တဲ့အချိန်မှာကိုတင်ထားတဲ့ software လေးတွေကချက်ချင်းတက်မလာဘူးဆိုရင်တော့ကျွန်တော်တို့ခဏလေးစောင့်ပေးရပါမယ်ဒီရဲ့ setting မှာလည်းကျွန်တော်တို့ show desktop icon လေးကျွန်တော်တို့ထားပေးရပါမယ်ဒီလိုမျိုးကျွန်တော်တို့ကိုယ့်ရဲ့ computer set ကဟန့်ပြီးတော့မှ software တွေကချက်ချင်းတက်မလာဘူးဆိုရင်တော့ကိုယ့်ရဲ့ computer ကိုကျွန်တော်တို့တန်ရှင်းလုပ်ပြီးတော့ set ကို restart ချပြီးတော့ပြန်ဖွင့်သင့်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ပုံမှန်အတိုင်းပြန်လဲရရှိလာပါလိမ့်မယ်ဒါဆိုကျွန်တော်တို့နားလည်မယ်လို့ထင်ပါတယ်ဒါကတော့ကျွန်တော်တို့ number 5 error ဖြည့်ရှင်းတဲ့နည်းလမ်းလေးဖြစ်ပါတယ်ပြီးရင်ကျွန်တော်တို့နောက်ထပ် number 6 error ဖြည့်ရှင်းတဲ့နည်းလမ်းလေးကကျွန်တော်တို့ဒီရဲ့ screen ပေါ်မှာရှိနေတဲ့ software လေးတွေထဲမှာ this PC ဆိုတဲ့ software လေးကျွန်တော်တို့ပျောက်နေလို့ပြန်ပြီးတော့ဖော်ချင်တဲ့အခါမျိုးမှာဖော်တဲ့နည်းလမ်းလေးဖြစ်ပါတယ်အခုလက်ရှိကျွန်တော် computer ထဲမှာဆိုရင်ဒီမှာကျွန်တော်တို့ this PC ဆိုတဲ့ software လေးမပါနေဘူးပေါ့နော်အဲ့တော့အဲ့ဒီ software လေးကျွန်တော်တို့ပြန်လည်ရောက်ရှိလာအောင်ဖော်ချင်တယ်ဆိုရင်တော့ computer screen ပေါ်မှာ right click နှိပ်မယ်ပြီးပြီဆိုရင်တော့ကျွန်တော်တို့အောက်မှာရှိနေတဲ့ personalize ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ် personalize ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုရင်တော့ဒီဘက်ဘေးလေးမှာ then ဆိုတဲ့ထဲကိုဆက်ပြီးတော့ဝင်မယ်ဝင်ပြီးသွားပြီဆိုရင်တော့ညာဘက်ဘေးလေးမှာကျွန်တော်တို့ desktop icon setting ဆိုတဲ့နေရာလေးကို click တစ်ချက်နှိပ်ပြီးတော့ဝင်မယ်ဒီနေရာမှာကျွန်တော်တို့ကဒီ screen ပေါ်မှာ this PC software လေးပြန်ပြီးတော့ဖော်ချင်တာဖြစ်တဲ့အတွက် computer ဆိုတဲ့နေရာလေးမှာအမှန်ချင်လေးထည့်ပါမယ်apply လုပ်မယ် okay နှိပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ကိုယ့်ရဲ့ computer screen ပေါ်မှာ this PC ဆိုတဲ့ software လေးအလွယ်တကူပြန်လည်ပြီးတော့ရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်ဒီရဲ့ this PC ဆိုတဲ့နေရာလေးကို double click နှိပ်
ပြီးသွားပြီဆိုရင်ကိုယ့်ရဲ့ကွန်ပျူတာထဲမှာကိုယ်အသုံးပြုမဲ့ဖိုဒါလေးတွေတွေကိုဒီကနေပြီးတော့လဲကျွန်တော်တို့အလွယ်တကူဝင်လို့ရတဲ့နေရာလေးဖြစ်ပါတယ်ဒါဆိုကျွန်တော်တို့နားလည်မယ်လို့ထင်ပါတယ်ပြီးရင်နောက်ထပ်ကျွန်တော်တို့နံပါတ်9 setting လေးကတော့ကွန်ပျူတာ screen ကြီးကလုံးဝကျွန်တော်တို့ပုံမှန် color အတိုင်းမဟုတ်တော့ဘဲနဲ့black and white color ကြီးပြောင်းသွားတဲ့ပုံစံမျိုးဖြစ်သွားတာကိုပြောတာဖြစ်ပါတယ်ဒီတော့အခုလက်ရှိတော့ကျွန်တော်ကွန်ပျူတာမှာကဒါပုံမှန် color အတိုင်းပဲရှိသေးတယ်ပေါ့နော်တခါတလေမှာကိုကနားမလည်ပဲနဲ့ setting တွေကိုဝင်ပြီးတော့ပြင်လိုက်မိတယ် color နဲ့သက်ဆိုင်တဲ့ setting လေးတွေကိုဝင်ပြင်လိုက်မိတဲ့အတွက် color တွေကပုံမှန် color အတိုင်းမဟုတ်တော့ဘဲနဲ့အခြား color ကြီးတွေကျွန်တော်တို့ပြောင်းသွားတဲ့အခါမျိုးမှာဆိုရင်တော့ဝင်ပြင်လို့ရတဲ့နေရာလေးဖြစ်ပါတယ်ဒါကိုပြင်ဖို့ရအတွက်ဆိုရင်တော့ search bar ကနေပြီးတော့မှ color ဆိုပြီးတော့မှရိုက်ထည့်လိုက်ပါမယ်color လို့ရိုက်လိုက်တာနဲ့တပြိုင်နက်အပေါ်မှာတက်လာတဲ့ကျွန်တော်တို့ color fader ဆိုတဲ့ဒီရဲ့ထဲကိုကျွန်တော်တို့ကလစ်တစ်ချက်နှိပ်ပြီးတော့ဝင်ပေးရပါမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီနေရာလေးမှာကျွန်တော်တို့ use color fader ဆိုတဲ့နေရာလေးမှာ off ဖြစ်နေပါတယ်တကယ်လို့ဒီနေရာလေးမှာကိုကမသိဘဲနဲ့ on ဆိုတာလေးလုံးလိုက်မိတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ကွန်ပျူတာ screen ကြီးက black and white အဖြူမဲ color ပုံစံကြီးပြောင်းသွားမှာဖြစ်ပါတယ်အခုလက်ရှိတော့ကျွန်တော်ကဒီမှာ screen record လုပ်နေတဲ့အတွက်ဒီ black and white color ပြောင်းမပြောင်းကျွန်တော်မသိရသေးဘူးပေါ့နော်အခုဒီမှာမိတ်ဆွေတို့လိုက်ပြီးတော့ကြည့်တဲ့အချိန်မှာဆိုရင်တော့ဒါ color ကြီးကပြောင်းဒီ black and white ပြောင်းရင်ပြောင်းနေပါလိမ့်မယ်အခုတကယ်လို့ကိုယ့်ရဲ့ကွန်ပျူတာမှာ black and white color ပုံစံကြီးပြောင်းနေတယ်ဆိုရင်တော့ဒီရဲ့ setting နေရာလေးကိုကျွန်တော်တို့ကဖွင့်ထားခဲ့တယ်ဆိုရင်ပိတ်ပေးရမှာဖြစ်ပါတယ်တကယ်လို့ဒီနေရာမှာဖွင့်ပြီးတော့ကျွန်တော်တို့က grayscale ကိုရွေးထားခဲ့မိတဲ့အတွက် black and white color ပုံစံကြီးပြောင်းနေတာဖြစ်ပါတယ်တကယ်လို့ကိုက grayscale color မဟုတ်ဘဲနဲ့ inverse ဆိုတာလေးပြောင်းလိုက်ပြီးတယ်ဆိုရင်ဒီမှာလုံးဝအမဲပုံစံကြီးပြောင်းသွားလိမ့်မယ် grayscale inverse ဆိုရင်တော့ဒီမှာ black and white ကိုနည်းနည်းလေးကျွန်တော်တို့ပြောင်းပြန်ဖြစ်နေတဲ့ပုံစံလေးသူကပြောင်းပေးသွားလိမ့်မယ်ပေါ့နော်ဒါကတော့သူနဲ့သက်ဆိုင်တဲ့ကျွန်တော်တို့ setting လေးတွေဖြစ်ပါတယ်ဒီတော့ဒါမျိုးတွေကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာမှာပုံမှန် color အတိုင်းမဖြစ်နေဘူးဆိုရင်တော့ဒီရဲ့ hue color filter ဆိုတဲ့နေရာလေးမှာ off ပေးလိုက်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ပုံမှန် color အတိုင်းပြန်လည်ပြီးတော့ရောက်ရှိလာမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့နားလည်မယ်လို့ထင်တယ်နောက်ထပ်ကျွန်တော်တို့နံပါတ်8ရဲ့နောက်ဆုံး error ဖြေရှင်းတဲ့နည်းလမ်းလေးကတော့ mouse နဲ့သက်ဆိုင်တဲ့ error ဖြေရှင်းတဲ့နည်းလမ်းလေးဖြစ်ပါတယ်ကျွန်တော်တို့ mouse မှာဆိုရင်left click နဲ့ right click နဲ့ဆိုပြီးနှစ်ခုရှိတယ်တခါတလေမှာကိုက mouse နဲ့သက်ဆိုင်တဲ့ setting လေးတွေကိုကလစ်ရင်းနဲ့ဝင်ပြင်လိုက်ခဲ့မိတဲ့အတွက်ကျွန်တော်တို့ mouse click က left click နဲ့သူက right click ပုံစံကြီးဖြစ်နေတယ် right click နှိပ်မှာကျွန်တော်တို့ left click ပုံစံကြီးဖြစ်နေတယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့က mouse click ကဘယ်ညာမှားနေတယ်ဆိုရင်တော့ကျွန်တော်တို့ setting mouse setting လေးကိုဝင်ပြီးတော့ပြင်ပေးရမှာဖြစ်ပါတယ်ဒါမျိုးလေးကျွန်တော်တို့ပြင်ဖို့ရအတွက်ဆိုရင်တော့ search bar ကနေပြီးတော့မှကျွန်တော်တို့ဒီမှာ mouse ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်mouse ဆိုပြီးတော့ရိုက်ထည့်လိုက်တာနဲ့တပြိုင်တည်း mouse setting ဆိုတာလေးကျွန်တော်တို့တွေ့ပြီဆိုရင်တော့ကလစ်တစ်ချက်နှိပ်ပြီးတော့ဝင်ပေးလိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီရဲ့နေရာလေးမှာ select your primary button ဆိုတဲ့နေရာလေးမှာပုံမှန်အတိုင်းကျွန်တော်တို့ကလက်ထားပါတယ်ဒီနေရာမှာကျွန်တော်တို့က right click နှိပ်လိုက်တယ်ဆိုရင်အကုန်လုံးကကျွန်တော်တို့က right click နှိပ်မှဘယ်ကလစ်ကျွန်တော်တို့ဖြစ်မယ်ပေါ့နော်ကလစ်တွေကအကုန်လုံးကျွန်တော်တို့ဘယ်ညာမှားနေမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ software တစ်ခုခုကိုဖွင့်တဲ့အခါမှာဆိုရင်ကျွန်တော်တို့က left click နှိပ်ပေးရတယ်အခုဒီမှာကျွန်တော်တို့ left click နှိပ်လိုက်တာနဲ့တပြိုင်တည်းသူက right click ပုံစံကြီးဖြစ်နေတယ် right click နှိပ်မှာကျွန်တော်တို့ left click ပုံစံပြောင်းသွားတယ်ပေါ့ဒါမျိုးတွေဖြစ်နေတယ်ဆိုရင်တော့ mouse setting လေးမှာပုံမှန်အတိုင်းကျွန်တော်တို့ထားပေးရပါမယ်ဒါကြောင့်ကျွန်တော်တို့ဒီမှာ mouse setting တွေကိုပြန်ဝင်လိုက်ပါမယ်ပြီးပြီဆိုရင်တော့ mouse setting တွေကိုကျွန်တော်တို့ဝင်လိုက်ပါမယ်အခုလောလောဆယ်ကျွန်တော်တို့ကဒီမှာ mouse setting မှာ left click နဲ့ right click နဲ့ကိုမှားပြီးတော့ထားတဲ့အတွက်အခုလက်ရှိကျွန်တော်အသုံးပြုနေတဲ့အနေအထားအပြောင်းပြန်ဖြစ်နေတယ်เนาะဒီတော့ right click နှိပ်မှာကျွန်တော်တို့ left click ပုံစံသူကဝင်သွားပါမယ်ဒီတော့ဒီရဲ့နေရာလေးမှာကျွန်တော်တို့ပုံမှန်အတိုင်းထားဖို့ရာအတွက်ဒီရဲ့ right ဆိုတဲ့နေရာလေးမှာလက်ဆိုတာလေးကျွန်တော်တို့ရွေးပေးလိုက်ပါမယ်ဒါမှကျွန်တော်တို့ပုံမှန်အတိုင်း mouse က left click right click မှန်သွားမှာဖြစ်ပါတယ်ဒါဆိုအားလုံးနားလည်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကတော့ကွန်ပျူတာစတင်လေ့လာနေတဲ့သူတွေကြုံတွေ့ရတဲ့အခက်အခဲလေးတွေကိုဖြေရှင်းပြပေးသွားတာဖြစ်ပါတယ်ကိုကိုယ်တိုင်လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ကွန်ပျူတာနဲ့သက်ဆိုင်တဲ့အခုလိုမျိုး error လေးတွေကိုကိုကိုယ်တိုင်ဖြေရှင်းတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာDONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့မှလေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုလည်းကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ